မြန်မာမတန်ဆွမ်းရေကူးအားကစားအဖွဲ့အနေနဲ့လာမယ့်6ချိန်မြောက်မလေးရှားအာဆီယံပါရာဂိမ်းမှာရွှေတံဆိပ်73ခုအထိရယူသွားဖို့မျှော်မှန်းထားပါတယ်။ဒီသတင်းကိုတော့ထက်လူကပေးပို့ထားပါတယ်ရှင်။မတန်ဆွမ်းအားကစားပြိုင်ပွဲကြီးကျင်းပချိန်တိုင်းအောင်မြင်မှုတွေများပြားစုကူနိုင်တဲ့မြန်မာမတန်ဆွမ်းရေကူးအားကစားအဖွဲ့ဟာလာမယ့်6ချိန်မြောက်အာဆီယံပါရာဂိမ်းမှာရွှေတံဆိပ်73ခုအထိရရှိဖို့မျှော်မှန်းထားပါတယ်။ဒါပြင်ကစားသမားတွေလိုချင်တဲ့စံချိန်တွေအားလည်းရရှိနေပြီးတော့အဆင်သင့်ဖြစ်နေပြီလို့မတန်ဆွမ်းရေကူးညီပြချုပ်ကပြောပါတယ်။ခုချိန်မှာတော့ကျွန်တော်ကထွန်းကြီးအားလည်းပြင်းပြင်းထန်ထန်ဆောက်ပြီးလေ့ကျင့်နေကြလေ။လေ့ကျင့်နေကြကျွန်တော်တို့နည်းနည်းကြာပြီ။ကြာပြီဆိုတော့ခုချိန်မှာကစားသမားတွေလည်းသူတို့တို့ယုံကြည်ချက်ရှိပြီ။ဒီကျွန်တော်တို့လိုချင်တဲ့ကစားသမားတွေလိုချင်တဲ့စံချိန်ကိုလည်းကျွန်တော်တို့ရရှိခဲ့ပြီ။ရရှိနေပြီတော့အဆင်သင့်ကျွန်တော်တို့ဖြစ်နေပါပြီ။ဟိုနိုင်ငံမှာလည်းတွားရောက်ရှင်နိုင်မှုတွေကျွန်တော်တို့စံချိန်ကောင်းတွေလည်းကျွန်တော်တို့ရရှိခဲ့တဲ့အတွက်ကျွန်တော်တို့ကတွားရောက်ရှင်နိုင်မှုတွေအဆင်သင့်ဖြစ်ပါတော့။မတန်ဆွမ်းရေကူးအားကစားပွဲဟာလက်ရှိချိန်မှာပြည်내လေ့ကျင့်ပြင်ဆင်လျက်ရှိနေပြီးတော့လာမယ့်6ချိန်မြောက်မတန်ဆွမ်းအားကစားပြိုင်ပွဲမှာရွှေတံဆိပ်စုတွေအများပြားရယူပေးဖို့ပြင်ဆင်နေတာပါ။ဂျပန်နိုင်ငံဂျိုက်ကာရဲ့အကူအညီနဲ့နီးပြလာလုပ်ပေးနေတဲ့ဂျပန်နီးပြနယ်လည်းလေ့ကျင့်ပြင်ဆင်လျက်ရှိပါတယ်။ဒါပေမဲ့လည်းကစားသမားတွေကိုပုံမှုပြီးတော့အားပေးဖို့လိုအပ်နေတယ်လို့မတန်ဆွမ်းရေကူးကစားသမားတို့ကပြောပါတယ်။ကျွန်တော်တို့ကြတော့ဒီဒီစပယ်ပွဲတွေကြတော့အစဟိုးမူလာတွေကမလုတ်ခဲ့တာတွေလည်းပါတယ်ပေါ့နော်။လူများနိုင်ငံတွေမှာအကြိမ်20လောက်လုတ်ပြီးမှဒီမြန်မာပြည်စီးကိန်းကြမှာမတန်ဆွမ်းအာကသာပွဲတော်ဆိုပြီးတော့မြန်မာပြည်မှာအရင်ဆလုပ်လိုက်တယ်။အဲ့တော့မှလူတွေကတစားစားနဲ့တိလာတယ်။အခုလူကြီးများနေတာတော့ရေကူးပေါ့။ရေကူးကသူကဘယ်ပွဲကိုပဲသွားလိုက်သူကအများဆုံးရွှေတစိပ်အများဆုံးယူပေးခဲ့တယ်။အဲအဲ့လိုမျိုးဖြစ်နေတဲ့အတွက်အခုကြံတဲ့ကစားနည်းတွေကိုရောဒီအပြင်မှာရှိတဲ့ဒီပြည်သူလူထုရောပေါ့နော်။ကျွန်တော်တို့စိတ်ဝင်စားလာအောင်နောက်ပြတော့ဒီကျွန်တော်တို့အားပေးမှုရရှိလာအောင်ကျွန်တော်တို့မတန်ဆွမ်းတဲ့အနေနဲ့အဆောင်ကိုကြိုးစားပါပါမယ်ပြောချင်ပါတယ်။မြန်မာမတန်ဆွမ်းရေကူးအားကစားပွဲအနေနဲ့2013ခုနှစ်မြန်မာမတန်ဆွမ်းပါရာစီဂိမ်းမှာရွှေတံဆိပ်73ခုအထိရရှိခဲ့သလို2015ခုနှစ်ရှစ်ချိန်မြောက်စင်ကူမတန်ဆွမ်းပါရာစီဂိမ်းမှာရွှေတံဆိပ်70ခုအထိရရှိထားခဲ့ပါတယ်။ဒါမဲ့ပါရာစီဂိမ်းအတွက်မတန်ဆွမ်းရေကူးအမျိုးသားကစားသမား12ဦးနဲ့အမျိုးသမီးကစားသမား3ဦးတွားရောက်ရှင်ပေမှာပဲဖြစ်ပါတယ်။ကျွန်တော်ထလူပါခင်ဗျာ။